Alome mingla ba khmyar BNS channel lima ni pyan le chu su lai ba de khmyar di ni ma ro sa yi se ya ye twi ta yi ye bo tong che yi bwa mat tan mya sao the ma buddha ya ye bwa mat tan athopatti le ko tin sat pi daw ma be phit ba de khmyar chano ye channel le ko like and subscribe lou pi a pi ga ja paung khmyar buddha ya ko 1919 ku ne April 13 ရက်နေ့တွင်ပြမနာမြို့၌ဖွားမြင်ခဲ့ပါသည်မိဘများမှာတစ္ဆက်ပိုင်ရှင်ဥကောက်နှင့်ဒေါ်လွန်းတို့ဖြစ်ကြပါသည်အမိရင်မှာကိုခင်မောင်ဦးဖြစ်ပါသည်ဥပမာအစည်းအုံတို့ဝင်ရောက်သောအခါတခင်ခင်မောင်ဦးဖြစ်လာခဲ့ပါသည်1938ခုနှစ်ပြမနာမြို့တွင် KEM အထက်တန်းကျောင်း၌တသမာရန်အောင်မြင်ခဲ့ပါသည်ဂျပန်နိုင်ငံတို့စစ်ပညာသင်ကြားရန်ဆေလွတ်သည့်တတိယအတုပ် 1940ပြည့်ရာအတုပ်1942ပြည့်ညကုန်မြို့မှထွက်ခွာခဲ့ရာတောင်ကိုရာ49ခုနှင့်မေလကုန်တွင်ဂျပန်နိုင်ငံသို့ရောက်ရှိခဲ့ပါသည်ဟိုင်နန်ကျွန်းနှင့်ထိုင်ဝမ်ကျွန်းတွင်စစ်ပညာများသင်ကြားခဲ့ပါသည်ဗမာလွတ်လပ်ရေးကော်မတီ မြန်မာနိုင်ငံအတွင်းဝင်ရောက်ခဲ့ပြီးဖြူမြို့ပြည်မနာမြို့နှင့်ပကူးမြို့တို့တွင်စစ်ပညာသင်တန်းပေးခြင်းစစ်လက်နက်ငယ်သင်တန်းပေးခြင်းများဆောင်ရွက်ခဲ့ပါသည်1942ခုနှစ်ဇူလိုင်လ28ရက်တွင် PIA ဖက်သိမ်း၍ဗမာကာကွယ်ရေးတပ်မတော်PDA ဖွဲ့စည်းသောအခါဘူဂျီအဆင့်ဖြင့်တာဝန်ထမ်းဆောင်ခဲ့ပါသည်ဖက်စစ်ဂျပန်ဒေါ်လန်ရေးကာလတိုင်းလျှောက်မေတီလာပြည်မနာတောင်ဦးနှင့်တောင်ပိုင်းချမ်းပြည်တွင်တာဝန်ကျက ဖက်စစ်ဂျပန်များကိုတော်လန်တိုက်ခိုက်ခဲ့ပါတယ်1946ခုနှစ်တွင်ဗမာပြည်ကွန်မြူနစ်ပါတီဝင်ဖြစ်ခဲ့ပါတယ်1946တွင်ဗမာပြည်ကွန်မြူနစ်ပါတီသည်လိုအပ်ပါကလက်နက်ကင်တော်လန်ရေးဆင်နွှဲရန်ဘူတာယာဦးစီးတိတပ်များအားပြည်မနာဒေသတွင်ကြိုတင်အရှိရှခိုင်းထားခဲ့ပါတယ်1947ခုနှစ်မတ်လ28ရက်နေ့တွင်ဘာကာပဒေါကိုတော်အခါဘူတာယာ၏လက်နက်ကင်တပ်များသည် ဖာစာပါလအစိုးရအားတော်လန်တိုက်ခိုက်ခဲ့ပါတယ်1960ခုနှစ်ဒီဇင်ဘာလတွင်ဥပဒေပေါင်းတွင်ပြန်လည်ဝင်ရောက်ခဲ့ပါတယ်1967ပြည့်နှစ်တတိယအကြိမ်ပါလီမန်ပြည်သူ့လွှတ်တော်ရွေးကောက်ပွဲတွင်တန့်ရှင်းဖာစာပါလအမတ်လောင်းအဖြစ်ပြည်မနာမျိုးတောင်ပိုင်းမဲဆန္ဒနှင့်မြေမှာဝင်ရောက်ရွေးကောက်ခြင်းခံခဲ့ရလွှတ်တော်အမတ်ဖြစ်ရွေးကောက်တင်မြှောက်ခြင်းခံခဲ့ရပါတယ်1969ခုနှစ်နောက်ပိုင်း
kebare. Budaya yachi kedo, sudai miaro. Tangguya konasan nakune. Masla nasang laya nere, yamananga. Lula yi adua, tasun sampia. Juban sawya kemu miaja. Nangano lula yi mogongwe, patama asenta seiko. Chimien kompuji, kangaya bare. Tangguya chese pini, zonla kone yadwe. Nangan goyi, patama asenko, chimien jin, kangaya bare. Tangguya kuza tongune, fevoila shawya nere. Yang kau mula naik kue longe bare, oke ba? Aku tensa pikir aro, saya saya, ye tu itu i, ye bo tong je i bawah mata mian sao tema, budaya ye bawah mata atau peti ligo, tensa pido arabe cipare kemia, cisu api tulango, atau ben, ye tu tensi bare kemia, cilan sami jabati kemia.